89 52 28 နိဗ္ဗာန်ရှိရဲ့မနောဓာရဝင်သံခရိတန်လေးခရိအပိညင်89 52 28နိဗ္ဗာန်ရှိရဲ့ရူပ15အာကာသောအာကိတောအခုအဲ့ကိုအာရမဏဇာတ်ထဲမှာဒါပါလာပဲအဲ့လိုဒီဟာကြတော့သိချင်းအဒီထားလိုက်တော့အောက်ကအကုန်လာရေးလိုက်ပါပြီးတော့ဝိညာသောဒီဝသောဒါအာကာသောအာကိတောဒီလောကုရှိကနိဗ္ဗာန်ဒီဘက်ကတရားဒီအာယုတရားဒီတရားအာယုဟုတ်ပုဂ္ဂိုလ်ကသိတယ်မှာသိ81တို့89လို့ဆိုတာအာယုလားအာယုနဲ့ဖြစ်နေတဲ့အာရမဏိကလည်းဖြစ်နေတယ်ပြောလို့မရဘူးရူပါယုရတော့ပြောလို့ရတယ်ရူပါယုတတ္တယုလို့ဆိုရင်သူအာယုပဲနေအာရမဏိကဘလို့မှမဖြစ်နိုင်ဒီ81ဆိုစိတ်ဆိုတော့ပြောလို့မရဘူးစိတ်ဆိုရင်အာယုလည်းဖြစ်နေတယ်အာယုပြုတဲ့တရားလည်းဖြစ်နေတယ်အာယုပြုတဲ့တရားဆိုရင်အာရမဏိကခေါ်တာဒါအာယုဒါအာရမဏိကဒီရုပ်တွေကြတော့အာယုပဲဖြစ်တယ်အာရမဏိကမဖြစ်ဘူးရူပါယုတတ္တကံတံဒီဘက်မှာမရှိဘူးဒီဘက်မှာအာရမဏိကဆိုရင်ဒီအာယုတရားကြတော့အကုန်ပါတော့အာယုမှာအာရှိတွေမှာ89 50နဲ့28နိဗ္ဗာန်ပြည့်ရဲ့အားလုံးဒီအာယုတရားဒီအာယုပြုတဲ့တရားကြတော့အာရမဏိကဒီအာရမဏိကတရားကြတော့ဘာပဲဖြစ်လဲစိတ်နဲ့စေတသိက်ပဲရုပ်ဒီအာယုပြုလို့မရဘူးနိဗ္ဗာန်ဒီအာယုပြုတဲ့တရားမဟုတ်ဘူးပေါ့ရုပ်ဒီအာယုတက်ပဲအာယုပြုတော့တရားမဟုတ်နိဗ္ဗာန်ဒီအာယုတရားအာယုပြုတဲ့တရားမဟုတ်ဒီဘက်မှာဆိုစိတ်နဲ့စေတသိက်ပဲအခုကဘာလို့အာယုပြုရပါလဲမက္ခရာမဏဆိုရင်မက်ကိုအာယုပြုရမှာမက်ကိုအာယုပြုရင်အဲ့တရားတွေကိုမက္ခရာမဏဆိုအဲ့တော့မက်ကိုလိုက်ကြတော့ကြည့်လိုက်တော့ဘယ်ထဲမှာပဲဒီနေရာမှာပဲရှိတယ်မက်ကမက်ရှိအောက်ထဲမှာမက်မရှိဘူးเนาะဒီအပေါ်ထဲမှာလည်းမက်မပါဘူးမက်လေးခုကမက်ပါတာဒီတစ်ခုမှာပဲပါတယ်ဒီမှာဆိုအောက်ဘက်3ခုပါမယ်ဒီမှာမက်4ပါလုံးပါအဲ့ဒီမက်4ပါလုံးအာယုပြုတဲ့တရားကိုကြည့်လိုက်တော့ဒီမှာဘယ်လောက်ပဲ11ခုပဲရှိတယ်မနောဓာရဝင်ဇံမာကုသိုလ်ညာတန်လေးမာကရိယာညာတန်လေးအဘိဓိတွေအဲ့ဒီ17ပါးဒီပဲဘယ်လေးခုအာယုပြုပါအခုဒီမှာမက်ကိုအာယုပြုတရားကိုမက်ကရမဏဆိုတော့မက်ကပါလေဒီဘက်ကမက်လေးခုမက်လေးခုအာယုပြုတရားဒီစုစုပေါင်းပြောမယ်ဆိုရင်17ခုရှိမနောဓာရဝင်ဇံမာကုသိုလ်ညာတန်လေးမာကရိယာညာတန်လေးကရိယာအဘိဓိတွေဒီ17ခုပဲအာရုံပြုရမှာဒီ17ခုကတစ်ခုချင်းကိုပြောအောင်တစ်ခုချင်းကိုပြောရမယ်ဆိုတော့ပထမဆုံးသောတာပတ္တိမက်ကိုအာရုံပြုသောတာပတ္တိမက်ကိုအာရုံပြုတာဘာအာရုံပြုလဲဆိုရင်သောတာပန်ပုဂ္ဂိုလ်အာရုံပြုတာသောတာပန်ပုဂ္ဂိုလ်ဤသောတာပန်ပုဂ္ဂိုလ်ရဲ့စိတ်ကတော့ဘာရှိမလဲဒီ17ခုထဲမှာရှိတယ်။ဘာကုသိုလ်ညာတန်ပြုံးဖြစ်ပြီးကုသိုလ်တန်ပြီးကုသိုလ်အဘိဓိမနောဓာရဝင်ဇံမနောဓာရဝင်နာပါမနောဓာရဝင်ဇံမနောဓာရဝင်ဇံအရင်ဒီရပေါ့မနောဓာရဝင်ဇံဘာကုသိုလ်ညာတန်ပြီးကုသိုလ်အဘိဓိဘယ်နှပါးအာယုပြုတော့မဲ့နေရသောတာပန်ပုဂ္ဂိုလ်ကသောတာပန်ဒီမဲ့ကိုသောတာပန်ပုဂ္ဂိုလ်ရဲ့ဒီစိတ်6ခုဟာသောတာပန်ဒီမဲ့ကိုအာယုပြုလို့ရတယ်တဂရကံပုဂ္ဂိုလ်ရဲ့ဒီစိတ်6ခုတဂရကံပုဂ္ဂိုလ်ရဲ့ဒီစိတ်6ခုဟာသောတဂရကံမဲ့ကိုလည်း
အာယုပြုရတယ်အောက်မဲ့ကိုလည်းအာယုပြုရတယ်အဲသူကြတော့မဲ့နှစ်ပါးလုံးကိုအာယုပြုရတယ်အဲအလားတူပဲအနာဂတ်ပုဂ္ဂိုလ်ကြတော့အနာဂတ်ပုဂ္ဂိုလ်ရဲ့ဒီစိတ်6ခုကအောက်မဲ့3ခုကိုအာယုပြုယဟန္တာပုဂ္ဂိုလ်ကြတော့မနောဒရာဝင်တိုင်းရှိတယ်ကြတော့ကုသိုလ်မရှိတော့သူ့မှာကိရိယာတန်ဖြစ်သွားကိရိယာတန်လေးကိရိယာအပိနိဖြစ်သွားသူကြတော့လက်၄ပါးလုံးကိုအာယုပြုဒါဆိုလို့ရှိရင်အကြတရားသူ့ကဆက်သွားတယ်ဒါလေးကိုသိရမယ်မက်ကမက်လေးရှိရဲ့သောတာပတိမဲ့သက္ကရာဂံမဲ့အနာဂံမဲ့အရဟတမဲ့သောတာပတိမဲ့ကိုအာယုပြုတာသောတာပန်ပုဂ္ဂိုလ်မနောဒရာဝင်တိုင်းမာကုသိုလ်ညာတန်လေးကုသိုလ်အပိနိသောတာပတိမဲ့နဲ့သက္ကရာဂံနဲ့မဲ့နှစ်ပါးလုံးကိုအာယုပြုကြတော့သက္ကရာဂံပုဂ္ဂိုလ်ရဲ့မနောဒရာဝင်တိုင်းမာကုသိုလ်ညာတန်လေးကုသိုလ်အပိနိအောက်မဲ့၃ပါးကိုအာယုပြုကြတော့အနာဂံပုဂ္ဂိုလ်ရဲ့မနောဒရာဝင်တိုင်းမာကုသိုလ်ညာတန်လေးကုသိုလ်အပိနိမဲ့၄ပါးလုံးကိုအာယုပြုကြဉာဏ်နာပုဂ္ဂိုလ်ဉာဏ်နာပုဂ္ဂိုလ်ကြတော့မဲ့၄ပါးလုံးကိုအာယုပြုလို့ရတယ်သူကြတော့ကုသိုလ်တွေပြီးတော့ကုသိုလ်နေရာမှာကရိယာတွေဒီဟာဒီအားလုံးပေါင်းလိုက်လို့ရှိရင်အားလုံးကဘယ်လောက်ရမနောဒရာဝင်တိုင်းကုသိုလ်လေးကုသန်လေးပိဋကံလေးအဘိညာဉ်ဒီအားလုံး17ပါးပဲရ17ပါးဒီ17ပါးဒီပဲမဲ့ကိုအာယုပြုလို့ရတယ်ကြံတဲ့စိတ်တွေအားလုံးဒီမဲ့ကိုအာယုပြုအခုအာရမဏဇာအတိုင်းပြောမယ်ဆိုရင်ဒီ17ပါးဒီတော့မှမဲ့ကိုအာယုပြုရဆိုတာမဲ့ကိုအာယုပြုတဲ့အခိုက်မှာမက္ကရာမဏဖြစ်ဒီစိတ်17ပါးဒီမဲ့ကိုနေမဟုတ်ဘူးတရားတိုင်းကြည့်မယ်ဆိုရင်အပေါ်အာရုံပြုလို့ရတယ်နော်ကာမကိုလည်းအာရုံပြုလို့ရတယ်ကာမကိုအာရုံပြုတဲ့အချိန်မှာဒီ17ပါးဒီပါဖြစ်ကာမကိုအာရုံပြုရင်ပရိဒါဗြဟ္မဏဟုတ်တယ်လေကာမကိုအာရုံပြုတဲ့အချိန်မှာပရိဒါဗြဟ္မဏမဟကုတ်ကိုအာရုံပြုနေတဲ့အချိန်မှာမဟကတာဗြဟ္မဏအခုလောလောဆယ်မက်ကိုအာရုံပြုတဲ့အချိန်ကျတော့မက္ကရာမဏပုံလေးခုလိုနိဗ္ဗာန်ကိုအာရုံပြုနေတဲ့အခါကျတော့အလရမဏအပမနာရမဏလေအပမနာတရားဒီလောကုရှိနိဗ္ဗာန်ဒီအပမနာလေမက်ကိုအာရုံပြုတဲ့ကျသိကြမှုလို့မက္ကရာမဏပြောတာအပမနာရမဏပြောလေရတာဒါပေမဲ့ခုလောလောဆယ်မက်ကိုသိကြပြောနေတော့ဒါမက္ကရာမဏမက္ကရာမဏပြောလို့ရတယ်လို့အပမနာရမဏလည်းပြောလို့ရအပမနာတရားအပမနာဆိုလောကုရှိတဲ့နိဗ္ဗာန်ဒီအပမနာအပမနာရမဏအဲ့မှာပါတဲ့နောက်ထပ်ယုံ28ကိုအာရုံပြုနေပါရမဏပြုစိတ်17ပါးတော့ဒီမှာရှိတဲ့စိတ်17ပါးဒီမှာယုံကိုအာရုံပြုတဲ့နေမှာသူ့ဘာအာရမဏခေါ်ယုံဆိုတော့ပရိဒတရားမှာပါတယ်ပရိဒရာမဏပေါ့ပရိဒရာမဟကုလအပမနာဒါပဲရှိတာပဲယုံ20ရှိမဟကုတော့မဟုတ်တာသိကြတယ်အပမနာလည်းမဟုတ်ဘူးသူပါလေပရိဒဟောပရိဒရာမဏအပြည့်ညက်ကွာသိတဲ့အချိန်မှာပြည့်ညက်တာရမဏပေါ့ရှင်းရှင်းလေးပဲပြည့်ညက်ကိုအာရုံပြုရင်ပြည့်ညက်တာရမဏဘက်ကိုအာရုံပြုရင်မက္ကရာမဏသူဒီစိတ်17ပါးဒီကြိုက်တာအာရုံပြုလို့ရတယ်သူအာရုံပြုတဲ့ဘောမှာမူတည်ပြီးတော့နာမည်မျိုးခေါ်အောင်ဘက်ကိုအာရုံပြုတဲ့အချိန်မှာမက္ကရာမဏဒါအဓိပတိမဟုတ်ဘူးပေါ့ရိုးရိုးတန်တဲ့သူကအဓိပတိမတတ်သေးဘူးမတတ်သေးတော့ရိုးရိုးပဲရိုးရိုးဆိုရင်ဒါမက္ကရာမဏတို့အာယုပြုတော်တရားဒီစိတ်17ပါးရောတော်ရမဏမာကုသိုလ်ညာတန်ဒီပရိယာညာတန်ဒီအဘိနိတိအစိတ်တိတ်ကိုပြောတော့အခုဒီနေ့မှတက်တဲ့လူတွေရှိတော့စိတ်တိတ်ကိုပြောမယ်ဆိုရင်စိတ်တိတ်က52ပါးရှိ52ပါးရှိတော့ကုသိုလ်အကုသိုလ်ပါရင်ဘယ်လောက်ရ29ပြောမယ်ဆိုရင်14ရဲ့အကုသိုလ်စိတ်တိတ်က14ပညာသမ13ကုသိုလ်ဘက်ကတာတာနစိတ်တိတ်က25အကုသိုလ်လူကျင်တယ်ဆိုရင်အကုသိုလ်စိတ်တိတ်14ခုနဲ့
ညာသမားနဲ့ပေါင်းတယ်29တဲ့ကုသိုလ်လို့ဝိပက်လို့ပြရလို့လုပ်နေတယ်ဆိုရင်အကုသိုလ်ပဲ73နဲ့25နဲ့ပေါင်း38ကုသိုလ်အကုသိုလ်ပါတယ်ဆိုရင်အကုန်လုံးက58အခုဒီထဲမှာဆိုရင်အကုသိုလ်ပါလားအကုသိုလ်မပါဘူးအကုသိုလ်မပါရင်အများဆုံးဘယ်လောက်ရမလဲ38ရ38ကိုဒီတိုင်းပြောလို့မရသေးဘူးအများဆုံးက38အဲ့မှာဘာနဲ့ဘာနဲ့ကိုစဉ်းစားအောင်လေအပမညာနဲ့ဝိရတိကိုစဉ်းစားဝိရတိနဲ့အပမညာစဉ်းစားရမယ်ဆိုဝိရတိကဘာဝိရတိရှိလဲဆိုရင်ဝိရတိကနှမျိုးရှိတယ်လောကီနဲ့လောကုတ်ရှိတယ်လောကီဝိရတိဖြစ်ဖို့အတွက်ကဘာရှိရမလဲဆိုရှင်ဘာကုသိုလ်စိတ်7ပါးရှိရလောကုတ္တရာဝိရတိဖြစ်ဖို့ဆိုရင်လောကုတ်ရှိလောကုတ်ရှိပေါ့နော်လောကုတ်ရှိဒီလောကုတ်ရှိရှိမယ်ဆိုရင်လောကုတ္တရာဝိရတိရလောကီဝိရတိဖြစ်ဖို့ဆိုရင်ဘာကုသိုလ်စိတ်7ပါးရှိရဘာကုသိုလ်စိတ်7ပါးရှိရင်လောကီဝိရတိရမယ်လောကုတ္တရာစိတ်7ပါးရှိရင်လောကုတ္တရာဝိရတိရဒီဝိရတိကတော့မြဲစွာတပေါင်းလေးပါမြဲတယ်ဒီဟာကြတော့မမြဲဘူးရှိတယ်လည်းရှိပဲမရှိတယ်လည်းမရှိဒါဆိုကုသိုလ်ရဲ့သဘောပါကုသိုလ်ဆိုတာအကုန်လုံးပါတော့ဝေယဝိသကုသိုလ်ကြီးပဲ10လို့ရှိတာဝေယဝိသလို့တဲ့အချိန်မှာတော့ဝိရတိပဲရအဲ့တော့အပ္ပစာယနာယူတည်တဲ့အခါကျတော့လေပဲရနော်ဝိရတိဖြစ်ဖို့ဆိုရင်ရှောင်မှရသမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝဒီဟာတွေပါမှာဝိရတိဖြစ်မှာဒီမှာဆိုကုသိုလ်ဖြစ်တိုင်းဝိရတိမရဒီထဲမှာကြတော့ဒီထဲမှာဝိရတိကြည့်ဖို့ဆိုဘာကိုကြည့်ရဒါကိုကြည့်ရဝိရတိဖြစ်နိုင်တာဆိုရင်ကုသိုလ်ညာတန်၄ပဲရှိဒီတရားတွေကဝိရတိဖြစ်ဖို့မရှိဘူးနောက်တော့မလားဝိရတိမဖြစ်နိုင်ဘူးပရိတန်လေးဘိနေလေးမဖြစ်နိုင်ဖြစ်နိုင်တာကုသိုလ်ညာတန်၄ပဲဝိရတိဖြစ်နိုင်အခုဒီမှာပါနေတဲ့ဘာကုသိုလ်ညာတန်၄လောလောဆယ်အခုဒီတရားရပါပါလို့ဘက်ကိုအာရုံသူကလောကီဝိရတိဖြစ်နိုင်တာလားလောကုတ္တရာဝိရတိဖြစ်နိုင်တာဒါလေးဘာကုသိုလ်လိုပါပဲဖြစ်ရမယ်လောကီပဲဖြစ်ရမယ်လောကီပဲဖြစ်ရမယ်ဆိုရင်သူကဘာကိုအာရုံပြုရလောကီဖြစ်ဖို့လောကီဝိရမိတဘာဝတ္ထုအာရုံပြုပါအဲ့ပြိတ္တာတော့ခဏကြံခဲ့လောကီဝိရတိရဖို့ဆိုရင် तू ကမာကုသိုလ်စိတ်7ပါးဘာကိုအာရုံပြုလောကီဝိရမိတဘာဝတ္ထုကိုအာရုံပြုလောကီဝိရမိတဘာဝတ္ထုဆိုတာရှင်းပြောရင်အကုသိုလ်တွေပဲကုသိုလ်မပါဘူးနော်ကုသိုလ်ကလောကီဝိရမိတဘာကိုဝိရမိတဘာဝတ္ထုလို့ပြောရဲဆိုရင်အဲ့ဝိရမိတဘာဝတ္ထုဒီအကုသိုလ်နဲ့ဆိုင်တဲ့ဝတ္ထုဒီမှာဆိုလို့ရှိရင် तू ကအခုလောလောဆယ်ကဒီမှာကုသိုလ်ညာတန်လေးဒီဝိရတိရမယ်မရဘူးစဉ်းစားဝိရတိရနိုင်တဲ့စိတ်မှာကုသိုလ်ညာတန်မျိုးစိတ်ဒီစိတ်ဒီဘယ်သူအာယုံပြုမှာဝိရတိဖြစ်မှာလောကီဝိရတိတပ္ပဝိတုအာယုံပြုရင်ဝိရတိရှိတယ်လောကီဝိရတိရတယ်ဒါကခု तू ကဘယ်သူအာယုံလက်ကိုအာယုံပြုတယ်ဆိုရင်ဝိရတိရမရနိုင်ဘူးဆိုတော့ဝိရတိကိုပြင်ရတယ်ဝိရတိကိုပြင်တယ်နောက်တစ်ခုအပမညာဖြစ်ဖို့ဆိုရင်ဘာလုပ်လဲအပမညာဖြစ်ဖို့ဆိုရင်စိတ်က28ပါးလို့မာကုသိုလ်စိတ်7ပါးလို့လေမာကရိယာစိတ်က7ပါးလို့လေရူပ7အားလုံးဒီ28ပါးရှိရအဲ့28ပါးရှိတယ်ဆိုရင်တော့ဒီ28ပါးဒီအပမညာရတယ်ဒါပေမဲ့လည်းဘာလို့အာယုံပြုမှရတတ္တဝပညာကိုအာယုံပြုပါဒီစိတ်28ပါးဒီအပမညာကိုရတယ်တတ္တဝပညာကိုအာယုံပြုဝင်တဲ့တခြားကိုအာယုံပြုရင်အပမညာမရဘူးအဲ့တော့ဒီမှာအပမညာရနိုင်တဲ့စိတ်တွေပြီးလိုက်တော့ဒီ7ခုမှာဘယ်နှခုရမလဲ10ခုရမယ်ဒီ10ခုဒီအပမညာရနိုင်ဒါပေမဲ့အခုဒီစိတ်10ခုဒီဘာကိုအာယုံပြုတတ္တဘက်ကိုအာယုံပြုနေတဲ့အချိန်မှာတတ္တဝပညာကိုအာယုံမပြုတဲ့အတွက်ကြောင့်အပမညာမရဘူးဆိုရင်အပမညာကိုတော့နှစ်ခု
နှုတ်လိုက်တဲ့ခါကျတော့ဘယ်လောက်ရမလဲ33ရအခုဒီမှာတော့စောင့်ထဲမှာဒီတိုင်းပဲရေးထားတယ်နော်ဝိတ္တိအပမညာချင်း33ဒါရှေ့မှာတော့မဟကတာရမဏတော့လို့ရေးတယ်မဟကတာရတတိယပဒမဟကတာရမဏမဟကတာရမဏတော့33ရေးတာ36ရေးတာစောင့်ထဲမှာ33ရေးတာ36ရေးတာအောက်ပြန်လာအသောပြန်လာမှတော့မြင်ပြီပေါ့တစ်ခုနဲ့တော့ပြလာတယ်33 36နှစ်ခုပြလာတယ်သူစာအုပ်ကရှင်းနေတော့လည်းမမြင်ဘူးလို့ပြောကြ36ရေးထားတယ်နော်36ရေးတယ်ဆိုတော့သူ့မှာတော့အပမနာမှာဟုတ်တယ်နော်အပမနာဒီကံနဲ့အနေကံပါလေဟုတ်တယ်မလားကြည့်လိုက်36ရေးတာအပမနာအနေကံမှာအနေကံ7နော်အနေကံ7ကိုရေးတဲ့ခါကျတော့အပမညာချင်းစေတသိက်36ကျွန်တော်ကပြောတယ်မလား33ဖြစ်ဖို့ပုံများတယ်လို့ပြောတယ်လေဟုတ်လားမှတ်ပြီတောင်ထဲမှာအရာကောက်မှာ36ဒီပါရဂူကျမ်းထဲမှာလည်းအရာကောက်တိုင်းနဲ့36ဘုဒ္ဓလောကစာအုပ်မှာ33ဖြစ်နိုင်တယ်လို့ပြောထားတယ်ဒါပေမဲ့ဒီစာအုပ်လေးအတိုင်းပဲပြောမယ်ဆိုရှင်းနေတော့လည်းမညီဘူးဒီစိတ်တွေပဲအပမနာအနေကံနဲ့အပမနာအနေကံ7ပါးအဲ့မှာအပမညာပဲပြင်ထားတယ်ဝိရတိနာရှင်းပါနော်ပြိတ္တာရမဏဒိဋ္ဌတတိယပဒအပမနာအနေကံတရားအပမနာအနေကံတရားမှာ36ပဲဒီကဒါစာအုပ်လေးအတိုင်းပဲဖြေရပါအရှင်းနေတော့လည်းလွဲနေတယ်ရှင်းမှာ36ပြောလိုက်ဒီမှာလည်း36ပြရဒီဟာ33ဆိုရင်ဟိုကလည်း33ပဲပြရဒီနှစ်ခုကြည့်လိုက်တဲ့ခါကျဘယ်ဟာကိုပြနေလဲဒါအဖြစ်နေတာဒါ33ပဲပြရဒါ33ဆိုရင်ဟိုကလည်း33ပဲပြဒါပေမဲ့စာအုပ်လေးအတိုင်းမှာ36ကြီးလည်းရနော်ဒါ36ဆိုတော့တော့မယ်အပမနာချင်း36နှစ်ခုဆိုရင်တော့ဝိရတိအပမညာချင်း33ဒါဆိုဘက်ကရမဏအရတရားပြီးသွားတယ်သူ့ရဲ့အဓိပ္ပာယ်လွယ်လွယ်လေးပဲဘက်ကိုအာယုရှိဖို့တော့ဒါမှမဟုတ်ရင်ဘက်နဲ့အာယုရှိဖို့တော့အဓိပ္ပာယ်လွယ်လွယ်လေးပဲအဓိပ္ပာယ်ပြီးတော့တရားကြတော့တစ်ခုချင်းသွားသောတပတ္တိမေကိုအာယုရှိနေတာသောတပန်ပုဂ္ဂိုလ်ရဲ့စိတ်6ခုသောတာရဝေသံကုတန်လေးတို့အပိတဂရကံပုဂ္ဂိုလ်ကြတော့သောတပတ္တိမေကိုလည်းအာယုပြုလို့ရတယ်တဂရကံပုဂ္ဂိုလ်လည်းအာယုပြုလို့ရတယ်မဲ့ကိုအာယုပြုမဲ့နှစ်ပါးကိုအာယုပြုဒီမဲ့နှစ်ပါးကိုအာယုပြုပဲစိတ်နဲ့အာယုပြုမယ်ဆိုရင်ဒီစိတ်6ခုနဲ့ပဲအာယုပြုအနာဂတ်ပုဂ္ဂိုလ်ကြတော့မဲ့3ပါးလုံးကိုအာယုပြုလို့ရတယ်အောက်ရှိတဲ့မဲ့တွေကိုအာယုပြုလို့ရတယ်မရသေးတဲ့မဲ့ကိုအာယုပြုလို့မရတယ်သူကြတော့ဗာဘယ်စိတ်နဲ့အာယုပြုလဲဒီစိတ်6ခုနဲ့ပဲအာယုပြုယဟန္တာပုဂ္ဂိုလ်ကြတော့ဘယ်၄ပါးလုံးကိုအာရုံပြုလို့ရတယ်။သူ့မှာရှိတဲ့စိတ်ကကုသိုလ်စိတ်တွေမရှိတော့တဲ့ကြောင့်ကရိယာစိတ်ကရိယာတန်တွေကရိယာအပိနေနဲ့ဘယ်၄ပါးကိုအာရုံပြု။အဲ့တော့ဘယ်၄ပါးကိုအာရုံပြုတော့စိတ်ကိုပေါင်းလိုက်လို့ရှိရင်အလုံး7ပါးရ။မနောဓာရဝိသံကုတန်လေးကရိယာတန်တွေအပိနေဒီထဲမှာစိတ်7ပါးမှာဝိရတိဖြစ်နေတာမဟာကုသိုလ်ညာဏတန်ပြုစိတ်လေးဝိရတိရနိုင်တဲ့အပမညာရတဲ့စိတ်ကကုတန်လေးကတိတန်လေးဆိုတော့8ခုဖြစ်နေတယ်။ဒါပေမဲ့ဒီကုတန်လေးဒီဝိရတိမရဘူး။ဘာကြောင့်လဲဆိုရင်ကုတန်လေးဒီလောလောဆယ်မဲ့ကိုအာယုပြုတယ်။လောကီဝိရမိတပါဝိကုအာယုပြုမှာဝိရတိလောကီဝိရတိကြား။အခုကမဲ့ကိုအာယုပြုတဲ့အတွက်ကြောင့်ဝိရတိမရနိုင်ဘူး။ကုတန်လေးကတိတန်လေးဒီစိတ်8ပါးဒီတတ္တဝပညာကိုအာယုပြုမယ်ဆိုရင်အပမညာကိုရဒါပေမဲ့ဒီစိတ်8ပါးဒီလောလောဆယ်မဲ့ကိုအာယုမဲ့ကိုအာယုပြုတဲ့အတွက်ကြောင့်အပမညာလည်းမရဝိတ္တိအပမညာမရတဲ့အတွက်ကြောင့်နှစ်ခုလုံးလို့ရှိရင်33ပဲရအဲ့တော့ဒါပထမတစ်ခုပြီးသွားတယ်ပြီးသွားရင်ဒုတိယတစ်ခုကမက်ကဟေတုတာမက်ကဟေတုကကြတော့အဓိပ္
အိဗေက3နဲ့သွားမယ်။မဲကနေပြုတာဆိုရင်ပထမတစ်ခုကမဲဆိုတော့ကာလီမဲဆိုတော့အကြောင်းမဲဆိုတော့အကြောင်းရှိကုန်တော့ဒါပထမအတိတ်နဲ့နံပါတ်2ကတောင်ထဲမှာရှိတယ်တော့တာမျက်နှာဘယ်လောက်တာမျက်နှာ6မှာရှိရင်ဥလဲရတယ်ကာကြီးကမဲဥဆိုတော့အကြောင်းရှိကုန်တော့သိကြတော့မဲနေရှင်တော့ဟိမဲနေရှင်တော့ဟိရှိကုန်တော့ဒါငယ်ကမဲနိုင်ပြီးတော့ဟိမဲနိုင်ပြီးတော့ဟိရှိကုန်တော့အတုဒိဋ္ဌိတွေက3ခုရှိတယ်အဓိပ္ပာယ်ပြင်3ခုပြရမယ်ကာကြီးကမဲဆိုတော့အကြောင်းရှိကုန်တော့ဒုတိယမဲနေရှင်တော့ဟိရှိကုန်တော့တတိယမဲနိုင်ပြီးတော့ဟိရှိကုန်တော့အဲ့တော့မဲဆိုတဲ့နေရာမှာမဲဆိုတဲ့နေရာမှာရှိတယ်မဲဆိုတော့မဲစိတ်၄ခုနဲ့မဲ၄နဲ့စေတသိက်က36မဲဖြစ်ဖို့ဆိုရင်မဲဖြစ်ဖို့ဆိုရင်တော့မဲခင်တည်းကို10ပါးမဲခင်တည်းကို10ပါးသည်မဲခင်တည်းကို10ပါးဆိုတာမဲခင်တည်းကို10ပါးပဲမဲခင်တည်းကို10ပါးဖြစ်တိုင်းမဲမရအောင်ဒါဆိုမဲခင်တည်းကို10ပါးဆိုတာပါလေပညာတရားကိုနဲ့ပြောမှဆိုပညာဝိတ္တ3ပါးဝိရိယတတိသမာဓိဒီ10ပါးကိုပါခေါ်တယ်မဲခင်10ပါးလို့ခေါ်တယ်အဲ့ဒီမဲခင်10ပါးဒီမဲ၄ခုမှရှိပါမက္ခသစ္စာဖြစ်မှာပူ၄ခုမှရှိရင်မက္ခသစ္စာဘာကုသိုလ်စိတ်တွေမှရှိရင်မက္ခသစ္စာဖြစ်ဘူးအဲမက္ခသစ္စာဖြစ်ဖို့ဆိုရင် तू ကမဲစိတ်ရှိရတယ်မဲစိတ်ရှိမှဒီမဲခင်10ပါးဒီမက္ခသစ္စာဖြစ်အဲ့တော့အဓိကကြတာမဲ၄ပါးအဓိကကြတာမဲ၄ဆိုတဲ့ဒီအကြောင်းရှိရင်မဲဆိုတဲ့အကြောင်းရှိရင်ဒီမဲခင်တရားကို10ပါးဒီမက္ခသစ္စာဖြစ်ဒီမှာဆိုလို့ရှိရင်ဒီမဲလေးကအကြောင်းဒါလေးကအကြောင်းမဲဥဆိုတော့အကြောင်းဆိုမဲလေးပါဆိုမဲလေးဆိုရင် तू ကစိတ်သိဘယ်လောက်36မဲလေးဆိုရင်သူနဲ့ရှင်တော့စိတ်သိကြီး36မဲလို့ပြောလိုက်တယ်သူ့နောက်မှာစိတ်သိကအလိုကိုတွဲပါတယ်ဘယ်လောက်ပါလာမလဲ36အဲ့36ခုလုံးဒီအကြောင်းလားဆိုတော့မဟုတ်တော့ဒီမှာကြတော့ဒီရှိခုကိုကြည့်ရမယ်မဲလေးစေတသိက်38ဒါမဲခင်10ပါးဒီမဲခင်10ပါးဒီခုနကတော့အကြောင်းမဟုတ်ဘူးသူကအကျိုးနော်အကြောင်းဆိုလို့ရှိရင်ရှေ့ရပါတာသူကဖြစ်တာမဟုတ်သူကဘာကြောင့်ဒီမဲခင်တရားကို10ပါးဖြစ်လာမှမဲခသစ္စာဒါဒီမဲခင်တရားကို10ပါးဖြစ်ဖို့ဆိုရင်မဲ၄ခုကလိုရတယ်မဲ၄ရှိမှမဲခင်တရားကို10ပါးဒီမဲခသစ္စာဖြစ်မဲ၄မရှိရင်မဲခသစ္စာမဖြစ်အဲ့မဲ၄ဒီအကြောင်းသူဒီအကျိုးပေါ့ပြောမယ်ဆိုရင်ပစ္စယုပ္ပံပစ္စယုပ္ပံနဲ့ပြောမယ်ဆိုရင်သူဒီပစ္စယုပ္ပံပစ္စည်းမဟုတ်ပစ္စည်းမဟုတ်ပစ္စယုပ္ပံဖြစ်တဲ့အတွက်ကြောင့်လည်းသူ့ကိုဖယ်ရမှာသူမပါတော့မဲဥဆိုတော့အကြောင်းရှိဖို့တော့ဆိုဒီရှိခုဒီအကြောင်းမဟုတ်တဲ့အတွက်ကြောင့်ဒီမဲရှိခုကိုဖယ်ပြီးတော့ဒါလေးပဲရေးရတယ်သူဆိုရင်နံပါတ်1ကအရာဆိုရင်မဲဒီမဲခင်တရားကို7ပါးချင်းစေတသိက်က28ပဲရဘာကြောင့်လဲဆိုရင်မဲခင်တရားကို7ပါးဒီပစ္စယုပ္ပံတရားဒီပစ္စည်းတရားမဟုတ်ပစ္စယုပ္ပံတရားအကြောင်းမဟုတ်အကျိုးပေါ့သူအကျိုးတရားအကြောင်းတရားမဟုတ်အကြောင်းတရားဒီဘယ်လေးရှိလို့ဘယ်လေးရှိလိုက်တဲ့အတွက်ကြောင့်သူနဲ့ရှင်တဲ့စေစိတ်36ထဲမှာရှိတဲ့ဘက်ကင်တရားကို7ပါးဒီမက္ခသစ္စာဖြစ်သွားတယ်အဲကြောင့်ဘယ်လေးဒီအကြောင်းဘက်ကင်တရားကို7ပါးဒီအကြောင်းမဟုတ်အကျိုးပစ္စည်းမဟုတ်ပစ္စယုပ္ပံဖြစ်တဲ့အတွက်ကြောင့်သူ့ကိုဖယ်ရမယ်ခေါင်းနေရမှာလည်းမဲဥဆိုတော့အကြောင်းရှိတော့အကြောင်းရှိသောတရားဆိုတော့ဒါမဲ့ဒီစေစိတ်28တရားရနားလေတာကာကြီးခါဝေးရမဲနဲ့ရှင်သောဟိတ်ရှိကုန်တော့ဒီထဲမှာကြည့်လိုက်လို့ရှိရင်မဲနဲ့ရှင်သောဟိတ်ဆိုတော့ဒီမှာမဲလေးကိုပြန်ရေးလိုက်မဲလေးစေ
စေတသိက်36စေတသိက်36ထဲမှာဟိတ်တွေပါလာမင်းနဲ့ရှင်တော့ဟိတ်ဆိုတော့ဟိတ်တွေခွဲထုတ်ပါဟိတ်တွေခွဲထုတ်လိုက်တဲ့အခါကျတော့33ပါရှိမယ်အာလောဘအာဒေါသအာမောဟ36ကိုခွဲလိုက်တယ်နော်36ကိုခွဲလိုက်ရင်33ရဲ့အာလောဘအာဒေါသအာမောဟဖြစ်လာဖြစ်လာတဲ့အခါကျတော့မင်းနဲ့ရှင်တော့ဟိတ်ဆိုတော့ဒီတုံးတဲ့မှာဟိတ်တရားဒီအာလောဘဒီဟိတ်ဖြစ်အဟိတ်တော့ဟိတ်ပေါ့လေဟိုကဘက်ကသစ္စာဖြစ်ဘက်ဖြစ်လာမဖြစ်ဘူးအာဒေါသအာဒေါသလည်းဟိတ်ဟိုနေဘက်မဖြစ်ဘက်ကပါလေဒီရပဲဒီအာမောဟဒီမဲ့ဘက်ကင်ရှိပါမှာအာမောဟပါတမ္မာဒိဋ္ဌိပညာအဲ့တော့ဒီနှစ်ခုကအာလောဘတို့အာဒေါသဒီဟိတ်တော်မှန်တယ်မဲ့မဟုတ်အာမောဟကြတော့ဟိတ်လည်းဟုတ်တယ်မဲ့လည်းဟုတ်တယ်သူကဘာလို့ပြနေမဲ့နဲ့ရှင်တော့ဟိတ်ဆိုတော့မဲ့နဲ့ရှင်တော့ဟိတ်ကပါဒါမဲ့နော်မဲ့နဲ့ရှင်တော့ဟိတ်ဆိုသူနဲ့ရှင်တော့ဟိတ်ကဘယ်နှခုရှိဒီနှစ်ခုကအာလောဘနဲ့အာဒေါသဒီအာမောဟနဲ့ရှင်မလို့လားအာမောဟဆိုတဲ့ဟိတ်နဲ့ရှင်နေတာကပါလေအာလောဘနဲ့အာဒေါသဟိတ်ဘက်ကပါလေဒီအာမောဟနဲ့ရှင်သောဟိတ်ဒီအာလောဘနဲ့အာဒေါသအဲ့ဒီမှာဒီဟာလေးတစ်ခုလုံးကိုတက်ရေးလိုက်မယ်ဆိုရင်အစားသွင်းလိုက်မယ်ဆိုဘယ်နဲ့ရှင်သောဟိတ်ဒီပါလဲအာလောဘနဲ့အာဒေါသရမယ်နော်ဘယ်နဲ့ရှင်သောဟိတ်ကပါလဲအာလောဘနဲ့အာဒေါသအာလောဒါလေးဒီနေရာမှာအစားသွင်းလိုက်အာလောဘအာဒေါသရှိသောတရားအာလောဘအာဒေါသရှိသောတရားဆိုတော့ဘယ်တရားဖြစ်သွားလဲဒါတွေဖြစ်သွားပြီအာလောဘအာဒေါသဘယ်ထဲမှာရှိတာလဲဘယ်လေးစေတသိက်34ခုထဲမှာရှိတယ်ဟုတ်လားဒီပါကြည့်လိုက်အာလောဘအာဒေါသရှိတယ်အာလောဘအာဒေါသရှိသောတရားဆိုတော့သူကဘယ်ထဲမှာရှိတယ်လဲဘယ်လေးထဲမှာရှိတယ်ဘယ်လေးစေတသိက်36ထဲမှာရှိတယ်36ထဲမှာရှိတယ်နဲ့နှစ်ခုကတော့ဖယ်ရအောင်သူနှစ်ခုဖယ်လိုက်တော့သူကဘယ်လောက်ဖြစ်သွားလဲဘယ်လေးအာလောအတော်ခြင်းချင်းအာလောအတော်ခြင်း34ဖြစ်သွားတယ်ဒီကနေဒီဟာကိုဒါအစားလေးတွေ့လိုက်ပါမဲနဲ့ရှင်သောဟိတ်ဒီအာလောဘနဲ့အာဒေါသဘက်ကအာမောဟနဲ့ရှင်သောဟိတ်ဒီအာလောဘနဲ့အာဒေါသအာလောဘအာဒေါသရှိသောတရားဆိုတော့အာလောဘနဲ့အာဒေါသရှိတာမဲ့လေးပြမှာရှိတယ်ဒါကြောင့်မို့မဲ့လေးအာလောဘအာဒေါသချင်းစေတသိက်34ဘယ်၌ပြီးတော့ဟိတ်ဘယ်၌ပြီးတော့ဟိတ်ဆိုတော့ဘာဖြစ်သွားမလဲဘယ်၌ပြီးတော့ဟိတ်လည်းပြရမယ်မဲ့လည်းပြရမယ်ဘယ်အဖြစ်ပဲမဲ့၌ပြီးတော့ဟိတ်ပြီးအာမောဟအဲ့ဒီအာမောဟသည်မဲ့၌ပြီးတော့ဟိတ်ဘောအာမောဟရှိသောတရားဆိုတော့ဘာဖြစ်သွားမလဲဒီ35ဖြစ်သွားအသူကြတော့မဲ့လေးဘာခြင်းလဲအာမောဟခြင်း35ပထမတစ်ခုမှာဘက်ကင်တရားကို7ပါးကိုဖြစ်။ဘာကြောင့်ဖြစ်လဲဆိုရင်ဘက်ကင်တရားကို7ပါးဒီဘက်ကပစ္စယုပ္ပံဘက်ကပစ္စည်းမဟုတ်ဘက်ကပစ္စယုပ္ပံသာဖြစ်တဲ့အတွက်ကြောင့်ပထမပုံမှာဘက်ကင်7ပါးကိုဖြစ်တယ်။ဒုတိယပုံမှာမင်းနဲ့ရှင်သောဟိတ်ဒီအာလောဘနဲ့အာဒေါသအာလောဘအာဒေါသရှိသောတရားဆိုတော့အာလောဘနဲ့အာဒေါသကိုဖယ်လိုက်တယ်ဆိုရင်ဘယ်လေးအာလောအာဒေါချင်းစေတသိက်34တတိယဘုံဘယ်နိုင်တိတော့ဟိတ်ဆိုတော့ဘယ်လေးအာမောဟချင်းစေတသိက်35မှာသူ့ပေါင်းလိုက်တော့ဗာပဲပြန်ရဒီသုံးခုလို့ပေါင်းတော့ရဘယ်လေးစေတသိက်လောက်ရ36ပဲပြန်ရဒါဒုတိယဘုံကတရားဒုတိယဘုံကိုပေါင်းလိုက်ရင်ဘယ်လေးစေတသိက်36ပဲရခဝေးရအာလောဘနဲ့အာဒေါသကိုရှင်းပြီးမယ်ဓာတ်ငယ်လေးမှာအာလောဘအာဒေါသရှိတယ်ဓာတ်ငယ်လေးမှာအာမောဟမရှိပေမဲ့
ခါဝေးမှာအာမောပါရှိအဲ့တော့ပေါင်းလိုက်ရင်တော့36ပဲပြန်ပထမပုံတော့ကျတော့ပေါင်းလိုက်တော့ရ17ပါးနဲ့33ပထမပုံရ17နဲ့33ရ17ကခုနမနောဒရာဝန်တန်တန်လေးဂရိတန်လေးကရိယာအဘိညာဉ်တွေစေတသိက်33ဒုတိယပုံရမဲ့လေးစေတသိက်36ဒုတိယပုံဒီအခုဒီမက်ကမီတုကကိုနားလည်လားမရတယ်လို့ဆိုတာဒီမှာလာတဲ့ဘာလို့မပြီးတော့ဒီနေ့လာတဲ့ဘယ်တစ်ယောက်လဲ2ယောက်ပဲလား2ယောက်ပဲ2ယောက်3ယောက်3ယောက်ရတယ်အခုဒီကပြောရရတယ်နားလေဟုတ်အရင်နေ့တွေကမတက်ထားလို့မရဘူးဆိုတာမဆိုင်ဘူးတော့အခုပြောတဲ့ဟာကိုနားလေတာဟိုအရင်နေ့နဲ့အဆက်ဆက်မရှိဘူးလေရှိလားဆက်ဆက်မဲ့တင်တဲ့ဟာကိုပြန်ပြောပြတာပြန်ပြောပြတာဆိုရင်အခုဒီနေ့ပြောတဲ့ဟာကိုပဲဒီနေ့နားလေတယ်ဆိုရင်လုံးတော့အရင်နေ့ကမတက်ရသေးလို့နားမလည်ဘူးဆိုတာမဆိုင်ဘူးလေနော်အခုရလားသိကြလားသိကြလားဒီစာပဲပြုဟုတ်ဘူးလားနာမည်နဲ့မရတတိယဘုရားဘက်ကဒီပတိသူလည်းတတိယဘုနဲ့3ချက်နဲ့ပဲသွားတယ်တတိယဘု3ချက်ကပရမတစ်ချက်ကပါဘယ်နဲ့ဘယ်ဆိုတော့အာရမဏဒီပတိဘယ်ဆိုတော့အာရမဏဒီပတိအာရမဏဒီပတိပစ္စည်းရှိကုန်တော့ဒုတိယဘုကဘယ်ဆိုတော့သဟတာရဒီပတိပစ္စည်းရှိကုန်တော့တတိယဘုကဘယ်နဲ့သဟတာရဒီပတိဘယ်နဲ့သဟတာရဒီပတိပစ္စည်းရှိကုန်တော့ပထမတစ်ခုကမဲဥဆိုတော့အာရမဏဒီပတိဒုတိယတစ်ခုကမဲဥဆိုတော့သဟတာရဒီပတိတတိယတစ်ခုကမဲနဲ့သဟတာရဒီပတိဒီမှာပညာဝါဒတွေပဲတက်ဘူးတဲ့ဘယ်နေရာအများကြီးနည်းနည်းလေးစစ်စစ်အနေနဲ့တင်ဘူးတဲ့လူရှိပါဘယ်နေရာပြည်အများကြီးလားနည်းနည်းလေးနောက်ဝဲရှိလားတဲ့ညို့တောင်ပဲပါပညာဝါဒဒါမှမဟုတ်စစ်စစ်အနေနဲ့ဘောကူလေးလာပဲဖြစ်ဖြစ်သိတာပဲတက်ဘူးတာပဲဖြစ်ဖြစ်ဘယ်နေရာပြည်လက်ညို့တောင်နဲတာပေါ့အာရမဏဒီပတိပစ္စည်းကြောင့်မသိဘူးပေါ့နော်အာရမဏဒီပတိပစ္စည်းက၄ခုပဲဟောပါအားလုံးစိတ်28ခုပဲ8848ပေါ့8848အာရမဏဒီပတိအဓိပ္ပာယ်က2ခုရှိရတယ်အဓိပ္ပာယ်မှာ20အဓိပ္ပာယ်အာရမဏဒီပတိသာသရာဒီပတိဒီပိမှာနှစ်ခုအာရမဏဒီပိရဲ့သာသနာဒီပိရဲ့နှစ်ခုအာရမဏဒီပိဆိုရင်စိတ်က28ခုရှိတယ်8848ပေါ့မာကုသိုလ်စိတ်8မာကုသိုလ်8လောဘမှုစိတ်8လောဘမှုစိတ်8မာကုသိုလ်စိတ်8မာတိယဉာဏတံပြုတ်စိတ်4လောကုတ္တရာစိတ်8အားလုံးပေါင်း28ခုပဲရှိအာဒီဒီမှာအာဒီဆိုလို့ရှိရင်အာဒီကလောဘမှုစိတ်8မာကုသိုလ်8မာကရိယာယာတံ4လောကု8ဒီစိတ်28ပါးပဲအာရမဏဒီပစ္စည်းဟိုကြံတဲ့စိတ်တွေကမရလောဘအကုသိုလ်12ပါးမှာဆိုလောဘပဲရဒေါသနဲ့မောဟနဲ့မရဘူးဒီမိမတတ်ဘူးဘာလို့ဆိုတော့ဒေါသဖြစ်နေမှာတော့ဒီပြတ်တတ်လို့မရဘူးမောဟကြတော့လေပြဝင်ပြီးတော့မရဘူးမာ
ကရိယာညာနာဝိပယုတ်တိနေကြတော့လေညာကရိယာဝိနေကြတော့ဘာကြောင့်လဲညာဝါတဲ့ကရိယာဝိနေရဘာကြောင့်ကရိယာဝိနေရဘယ်မှာဖြစ်တယ်ဆိုတော့ကရိယာဆိုတဲ့အတိုင်းယဟန္တာရဲ့ပုဂ္ဂိုလ်မှာဖြစ်တယ်ယဟန္တာရဲ့ပုဂ္ဂိုလ်မှာဖြစ်တဲ့ကြောင့်ဒီပြုတတ်ဘူးယဟန္တာပုဂ္ဂိုလ်တွေကအဒီပြုတတ်ဘူးအဲ့တော့သူတို့ကဒါပဲရလောကုရှိမာကုသိုလ်သိရှိမာကရိယာတန်လေးလောဘမသိရှိပါတာလောကုရှိအားလုံး28ရှိတယ်အခုမဲ့တဲ့တိုင်နဲ့ကြတော့အခုကဘက်ကရမနာတိတ်ကြောင်းတယ်နော်အဲ့တော့ဘက်ကိုအားရပြည့်စိတ်ကဘယ်နှခုပဲ17ခုနဲ့ခုနပြော17ခုအဲ့17ခုနဲ့ဒါနဲ့ရှင်းလိုက်ဒီကဘယ်ဟာပဲအာရုံပြီးတော့ဒီလောဘမသိရှိခုပါမပါနိုင်ဘူးနော်လောဘမသိရှိခုမပါနိုင်ဘူးဒီထဲမှာလည်းဥတ္တန်လေးပဲပါမှာဒီထဲမှာကရိယာတန်လေးပါလောကုရှိပါခုန17ခုထဲမှာပါမပါဘူးခုနဘက်ကွာပြီးတဲ့ဘက်ကရာပနာတရားဘယ်လောက်ရှိလဲ17ပါ17ပါဒီမှာပြန်ရေးကြမယ်ဆိုရင်မနောတာလောက်တန်လေးဂရိတန်လေးအဘိညာဉ်ကြီးဒီ17ပါဒီဘက်ကရာပနာဘက်ကိုအာရုံပြုနိုင်တော့စိတ်ပေါင်း17ခုပဲအတိမိတတ်တဲ့စိတ်ပေါင်း28ခုအဲ့တော့ဘက်ကိုလည်းအတိမိလည်းပြရမယ်ဘက်ကိုလည်းအာရုံပြုရမယ်ဆိုရင်စိတ်ဘယ်လောက်ပဲရမနောဒလောက်ပဲသာမရနိုင်အဘိညာဉ်တွေလည်းမရနိုင်ရနိုင်တာဆိုတော့ဒီရှိခုပဲရှိဥတ္တန်လေးနဲ့ခရိတန်လေးညာပဲရတော့ဒါပေမဲ့အဓိပတိလို့ပြောရဲဆိုတော့သူကလည်းတစ်ခုချင်းပဲသွားတော့ခုနလိုသောတာပန်ပုဂ္ဂိုလ်ဆိုရင်သောတာပန်ဒီမဲ့ကိုပဲအလေးနဲ့အားပြုတော့တဂရဂါပုဂ္ဂိုလ်ဆိုရင်တဂရဂါမဲ့ကိုပဲအားပြုတော့ရိုးရိုးတန်းတန်းကတော့မဲ့နှစ်ခုအားပြုရဒါပေမဲ့အဓိပတိတက်ပြီးဆိုရင်အလေးမြတ်ပြုပြီးဆိုတဲ့သူ့ခုနည်းကိုပဲအားပြုလို့ရတယ်အနာဂါပုဂ္ဂိုလ်ဆိုရင်လည်းဘက်သုံးခုအာရုံပြုတယ်ဆိုရင်တော့ဘက်ကတော့မရဘက်သုံးခုလုံးအာရုံမပြုဘဲနဲ့အနာဂါမိဘက်ကိုပဲအလေးနဲ့အာရုံပြုတယ်ဆိုရင်ဒါဘက်ကဒီပတိပေါ့အရာယဟနာပုဂ္ဂိုလ်ဆိုရင်လည်းယဟနာပုဂ္ဂိုလ်ဆိုတော့မဲ့လေးခုလုံးအာရုံပြုလို့ရတယ်ဒါဆိုရင်တော့ဘက်ကကတော့မရလေးခုလုံးအာရုံမပြုဘဲနဲ့အရတ္တဘက်ကိုပဲအလေးနဲ့အာရုံပြုတယ်ဆိုရင်ဒါဘက်ကဒီပတိဖြစ်သွားတယ်ဘက်ကဒီပတိဖြစ်နေတော့စိတ်ဆိုရင်ရှိခုပဲရှိဘက်ကရာမဏဖြစ်သောစိတ်က17ခုဒါလေးကဒီလိုပြင်ပြီးပြောလိုက်တာကိုပထမပုံနဲ့တတိယပုံကနည်းနည်းလေးဆင်တယ်ဒါပေမဲ့ဒါလေးတွေမမှားအောင်ပထမပုံမှာတော့ပြောထားတာနံပါတ်1ကပြောတာသောတာပတ္တိမဲ့ကိုအာယုပြုသောသောတာပန်ပုဂ္ဂိုလ်ဤမနောဒရာဝင်သံမာကုသိုလ်ညာတန်လေးကုသိုလ်အဘိညာဉ်အခုကြတော့မက္ခဒီပြီးမှကြတော့ဘယ်လိုပြောမလဲကာဒီမှကြတော့သောတာပန်မဲ့ကိုအလေးအကျက်အာယုပြုသောသောတာပန်ပုဂ္ဂိုလ်ဤဘာဖြစ်မာကုသိုလ်ညာတန်လေးနည်းနည်းကွဲသွားတယ်မနောဒရာဝင်သံမပါတော့ကုသိုလ်အဘိညာဉ်မပါတော့တစ်ခုပဲရစိတ်လည်းတစ်ခုပဲတဂရဂါမိမဲ့ကိုအလေးနဲ့အာရုံပြုသောတဂရဂါပုဂ္ဂိုလ်ဤမာကုသိုလ်ညာတန်လေးအနာဂါမိမဲ့ကိုအလေးအကျက်အာယုပြုသောအနာဂါပုဂ္ဂိုလ်ဤမာကုသိုလ်ညာတန်လေးအရတ္တဘက်ကိုအလေးအကျက်အာယုပြုသောဉာဏပုဂ္ဂိုလ်ဤမဟာကရိယာညာတန်လေးအစေတသိက်ထဲကိုပေါ့စေတသိက်ကြတော့ဘယ်လောက်ထဲစေတသိက်ကတော့အကုသိုလ်မပါဘူးဆိုရင်38အကုတန်လေးခရိတန်လေး38ဝိရတိရနိုင်တယ်ဒီဟာမဟာကုသိုလ်ညာတန်လေးဝိရတိရနိုင်တယ်ဝိရတိမရနိုင်မဟာကုသိုလ်ညာတန်လေးကဝိရတိရတယ်ရနိုင်တယ်အခုဘယ်လိုအာရုံ
ပွားကရိယာတန်လေးတော့အပမညာလည်းမရ33ပဲ33ပဲရနော်အဲ33လို့36လို့ဆိုတာအခုနည်းနည်းပြောလို့ရတယ်စေတသိက်ကိုတွက်တာလေသိလို့လည်းဘာကြောင့်33ဖြစ်တယ်35ဖြစ်တယ်ဆိုတာလေအလွတ်ကျက်စရာမလိုတော့ဘူးဟောဒီမှာဝိတ္တိပြုလို့ဆိုရင်မာကုသညာတန်လေးလို့တယ်မာကုသညာတန်လေးဒီကာမဝတ္ထုအာယုပြုတဲ့အချိန်မှာလောကီဝိတ္တိရတယ်အခုကသူကဘာသာမဲ့ကိုအာယုပြုတာတော့ရိုးရိုးအောင်ပြုတာမဟုတ်၄ရက်အာယုအဲ့ဒီအချိန်မှာဝိတ္တိဘယ်လိုမှမရဘူးဆိုလို့ရှိရင်ဝိတ္တိကိုကျင့်ရတတ္တဝပညာကိုအာယုမပြုတဲ့အတွက်ကြောင့်ဝိတ္တိလည်းအပမညာလည်းမရဘူးတစ်ခုသလုံးပြင်လိုက်တယ်ဆိုရင်30နဲ့3မရဒါကာကြီးရဲ့အရာကောက်ထားဝေးကြတော့မဲဟုဆိုတော့သဟဇာတာဓိပတိပစ္စည်းရှိကုန်တော့သဟဇာတာဓိပတိဆိုတော့သဟဇာတာဓိပတိကဘယ်နှခုရှိတယ်သန္တာရဲ့သန္တာဓိပတိသန္တာစိတ်တာဝိရိယဝိမာန်တဒါဒီသဟာတိနော်ဒီလေးခုဒီသဟာတိအဓိပတိသဟာတာလာဒီပြည့်လေးခုပဲရှိတယ်သန္တာရဲ့စိတ်တာရဲ့ဝိရိယရဲ့ဝိမာန်တအမဲ့ဖြစ်ဖို့ဆိုရင်ဒီရက်ပါလို့မဲ့ဆိုရင်သန္တာဒီနဲ့ပြစ်မလာဘူးစိတ်တာဒီနဲ့ပြစ်ဘူးဒါရာဝိရိယဒီမဲ့ရမယ်ဝိမာန်တအပဲဖြစ်တယ်ဒီနှစ်ခုပဲရပါဒီဟာဒီဝိရိယနဲ့ဝိမာန်တဒီမဲ့လည်းဟုတ်တယ်သာသာတာဓိပတိလည်းဟုတ်တယ်သူကဘာလို့လဲမဲ့ဟုဆိုတော့သာသာတာဓိပတိပစ္စည်းရှိဖို့တော့သာသာတာဓိပတိပစ္စည်းရှိဖို့တော့သာသာတာဓိပတိကိုလိုချင်တာမဟုတ်ဘူးသာသာတာဓိပတိပစ္စည်းရှိတဲ့တရားကိုဒီမှာဆိုလို့ရှိရင်အဓိပတိဆိုတဲ့အတိုင်းပဲဝိရိယအဓိပတိတတ်တဲ့အချိန်မှာဝိမာန်တမရဘူးဝိမာန်သားကိုအတိပိသတဲ့အချိန်မှာဝိရိယဒီပိမရဘူးဒီပိဆိုတာ၄ခုရှိပေမဲ့တစ်ခုပဲရတယ်ဒီမှာဆိုရင်ဝိရိယတက်ခိုက်ဆိုရင်ဝိရိယကိုနှုတ်လိုက်ဝိရိယကိုနှုတ်လိုက်တော့ဘယ်လောက်ရလဲလေးစေတသိက်က35ပေါ့ဝိမာန်သားတက်ခိုက်ဝိမာန်သားကိုကြည့်ရင်မဲ့လေးစေတသိက်35တတ်တဲ့အဓိပတိလေးကိုဖယ်လိုက်ပေါ့မဲဟုဆိုတော့သာသာရာဓိပတိပစ္စည်းရှိဖို့တော့မဲဟုဆိုတော့သာသာရာဓိပတိမဲလည်းဟုတ်တယ်သာသာရာဓိပတိဟုတ်တယ်ဆိုတော့ဝိရိယနဲ့ဝိမာန်တဝိရိယနဲ့ဝိမာန်တဒီသာသာရာဓိပတိလည်းဟုတ်တယ်မဲလည်းဟုတ်တယ်အဲ့အဓိပတိပစ္စည်းရှိကုန်တော့ဆိုတော့ဝိရိယရှိတဲ့ဝိရိယတက်တဲ့အချိန်မှာဝိရိယအဓိပတိတက်တဲ့အချိန်မှာဝိရိယကိုဖယ်လိုက်ဆိုရင်မဲလေးဝိရိယကြီးစေတသိက်35ဝိမာန်တတ်တဲ့အချိန်မှာဝိမာန်တကိုကြည့်မဲ့လေးဝိမာန်တချင်းစေတသိက်35ဒါဖာပြီးပေါ့ဒါငယ်ကြတော့မဲ့လေးသာသာတာဒီပစ္စည်းဖြစ်ပုံတော့အဲ့တော့မဲ့လေးဟုတ်တဲ့သာသာတာဒီပစ္စည်းဟုတ်တဲ့တော့ပါဖြစ်အဲ့ဒါပဲဆိုဝိရိယနဲ့ဝိမာန်တသူ့ရဲ့အရာတရားကောင်းလို့ဆိုရင်ဝိရိယနဲ့ဝိမာန်တမဲ့လေးသာသာတာဒီဘယ်နဲ့ဟုတ်ကဲ့သာသာရာဓိပတိတယ်အဲ့ဒါပါလေဝိရိယနဲ့ဝိမာန်တအဲ့ဒီအကောက်တွေကဒါလေးကိုကြည့်ရမယ်စုစုပေါင်းဆိုဘယ်လောက်ဖြစ်စုစုပေါင်းပါရတော့ဟုတ်လားမာကုသညာတန်လေးမာကုရိယာညာတန်လေးမဲ့လေးဒီကတော့မပေါင်းပေါင်းတယ်ခုနကမာကုသကာကြီးရပါရမယ်ကာကြီးရဒါရကာကြီးရတရားနော်ဒါကာကြီးဟာကွေးရမဲ့ဒီဟာကွေးရမဲ့ဒီစေတသိက်35ဒါငယ်ရလေမဲ့ဒီစေတသိက်35
ပေါင်းလိုက်တဲ့ခါကျတော့ဥတ္တန်လေးဂရိတန်လေးမဲ့ဒီဒါပေါင်းနေလည်းမလိုပါဘူးဘုနေမဲ့ခန္ဓာအသက်ကြပဲကိုရပေါင်းနေတယ်ဘယ်ဟာကြီးတစ်ခုပဲလုပ်ပါလားဆက်လို့သုံးတယ်ပါပဲတစ်ခုပဲလုပ်ပါပါဒီမှာလည်း35ပဲသူအဓိပတိယတစ်ခုတက်လို့မရဘူးခန္ဓာပြည့်တဲ့အချိန်မှာဝိရိယမရဘူးဝိရိယပြည့်တဲ့အချိန်မှာဝိမာန်သမရဘူးအဲ့တော့ဝိရိယတက်တဲ့အချိန်မှာဝိရိယချင်း35တက်တဲ့ဟာကိုဆိုရဝိမာန်သအဓိပတိတက်တဲ့အချိန်မှာဝိမာန်သကိုမဲ့လေးစေသိ30ဒီမှာနည်းနည်းမကောက်အောင်နော်အရာတရားတွေရပြီးဘာလို့ရမလဲဆိုရင်ခန္ဓာအသနာဓာတ်သစ္စာကိုရခန္ဓာနဲ့ဓာတ်သစ္စာကိုရဆိုပထမဘုရားပါလေလက်ကာရမနာပထမဘုရားဆိုရင်စိတ်ကဘယ်လောက်လဲ7ပြည့်ရမယ်ဆိုရင်မနောဒွါရဝေဒနာဥတ္တန်လေးပြိတန်လေးအဘိညာဉ်ကြီးဒါပထမဘုဒုတိယဘုရားဒုတိယဘုရားပါရမဲ့လေးစေတသိက်36ဒါသုံးခုစလုံးပေါင်းလိုက်တယ်ခါကြီးခါဝေကားမျိုးပေါင်းလိုက်ရင်မဲ့လေးစေတသိက်36တတိယဘုရားပထမဘုရားကြီးကဥတ္တန်လေးပြိတန်လေးဒုတိယဘုရားမဲ့လေးပါစေတသိက်ကစေတသိက်ဘယ်လောက်ရစေတသိက်က35ရဒီထဲမှာဓာငယ်ရမဲ့လေးစေတသိက်35ဒါကငယ်ဒီထဲမှာမပါတဲ့ဟာဒီထဲမှာပါတယ်ဒီထဲမှာမပါတဲ့ဟာဒီထဲမှာပါတယ်ဒီထဲမှာဝိရိယမပါဘူးဒီထဲမှာဝိရိယပါဒီမှာဝိပန္ဒပါတယ်မပါဘူးဒီမှာဝိပန္ဒပါတယ်36ဒီမှာကြည့်နေတယ်ဒီမှာသားချင်း35ဒီထဲမှာဝိရိယမပါဘူးဆိုပေမဲ့ဒီ35ထဲမှာဝိရိယရှိတယ်ပေါင်းပါလေရှိတယ်လေမရှိဘူးလားကဲဒီမှာမရှိသေး34အပေါင်းမှန်တာ34အပေါင်းဝိရိယပေါင်းလိုက်ရင်34အပေါင်းဝိရိယဝိမာန်တာဖြစ်မလား36ရောက်ပေါ့ပေါင်းပါလေပေါင်းတယ်ဆိုစုပေါင်းတယ်ဒီမှာအပေါ်မှာရှိတာဥတ္တန်လေးပရိတန်လေးမဲ့လေးဥတ္တန်လေးပရိတန်လေးတော့ဘယ်လောက်လဲ33မှာဝိရတိအပမညာချင်း33ဒီထဲမှာဝိရတိရှိလားရှိတာပေါ့ရှိတယ်ဆိုတော့ပေါင်းလိုက်ဘယ်လောက်ရ36နဲ့ဝိရတိ30လို့ရှိတယ်အပမညာ30လို့ရှိတယ်36ကျော်နော်စုစုပေါင်းစေတသိက်က36 30မှာပေါင်းပြီလား36သိကြပါလားဒီမှာအခုဒါဆိုလို့ရှိရင်ခန္ဓာသနာဓာတ်ဖွဲ့ပဲဆိုတဲ့အခါကျတော့အသိတွေအတွက်ပေါ့နော်အသိတွေအတွက်ဆိုလို့ရှိရင်ဘာကြည့်ရမလဲခန္ဓာဖွဲ့ဖို့ဆိုရင်ရုပ်ပါမပါကြည့်ရရုပ်ပါတယ်ဆိုရင်ဒီပေးရတဲ့တရားတွေမှာရုပ်ပါလားမပါလားကိုကြည့်မယ်အခုဒီထဲမှာဘာပဲပါလဲစိတ်နဲ့စေတသိက်နဲ့အမျိုးပဲပါရုပ်မပါဘူးရုပ်ပါရင်ခန္ဓာ၅ပါးရစိတ်စေတသိက်ဆိုရင်နာခန္ဓာ၄ပါးပဲရရုပ်ပါမှာခန္ဓာ၅ပါးရအခုပေးရတဲ့တရားတွေမှာရုပ်မပါဘူး
ရုပ်မပါဘူးဆိုရင်နာခန္ဓာ၄ပါးပဲရဒါပါခန္ဓာနဲ့နာခန္ဓာ၄ပါးအာယတနာကြတော့လေရုပ်ကိုပဲကြည့်ရရုပ်ကအာယတနာ12ခုရတယ်ရုပ်တက်တက်အာယတနာ10ခုရှိတယ်ဩလာရိကအာယတနာ10ပါးဩလာရိက10ပါးတော့ရုပ်မှာပဲရတယ်ကျန်တဲ့နေရာတွေမှာမရဘူးစိတ်စေသိမ့်မှာမရှိအဲဒီမှာရုပ်မပါဘူးဆိုတရားဩလာရိကရုပ်10ခုကအလိုလိုမရတော့မရဘူးဆိုရင်2ပါးပဲကျန်2ပါးကျန်တော့မနာနဲ့ဓမ္မနဲ့မနာယေတနာဓမ္မယေတနာနှစ်ခုပဲရဒီမှာကြည့်လိုက်ရင်သိတယ်ဒီစိတ်ဒီဒါစိတ်တစ်သိက်က33ဒီစိတ်ဒီဒါမနာယေတနာစိတ်တစ်သိက်ဒီဓမ္မယေတနာအဲ့တော့အာယတနာလည်းတစ်ပါးပဲရတယ်မနာယေတနာနဲ့ဓမ္မယေတနာအာယတနာ12ခုကနေပြီးတော့ဓာတ်18ခုပြောင်းသွားဖို့ဆိုတာ6ခုကိုလာတာဘာကြောင့်လဲဆိုရင်မနာယေတနာဒီဝိညာဏဓာတ်9ခုပြောင်းသွားတယ်ဝိညာဏနဲ့9ခုဆိုတာကိစ္စဝိညာဏဓာတ်သက္ကုသောတာကာသစေဝါကာယကိစ္စဝိညာဏဓာတ်ကမနောဓာတ်ကမနောဝိညာဏဓာတ်ဒီလိုတစ်ခုကနေပြီးတော့9ခုဖြစ်သွားတဲ့အကြောင်း6ခုတူလာ6ခုတူလို့လေအာယတနာ7ကနေပြီးတော့အာယတဓာတ်ကြတော့18ခုဖြစ်သွားအဲ့တော့အာယတနာနေပြီးတော့ဓာတ်ကိုထည့်နေဆိုရင်ဘာလို့ကြည့်ရမလဲစိတ်ကိုပဲကြည့်ရစိတ်ကိုပဲဟောခွဲလို့ရစိတ်ကနေပဲပွားသွားတဲ့ကြောင့်စိတ်ကိုပဲကြည့်ရတယ်အခုဒီမှာဆိုရင်မနောတာတော်ဝင်သံဥတ္တန်လေးပိဋကံလေးဘိန်းကြီးစိတ်7ခုရှိစိတ်7ခုဒီဒွေပိသဝိညာဉ်30ပါလားဆိုတာဒီမှာကြည့်လိုက်မပါဘူးဒွေပိသဝိညာဉ်30မပါဘူးဆိုရင်ပိသဝိညာဏဓာတ်ရတယ်မနောဓာတ်ဖြစ်ဖို့ဆိုရင်စိတ်3ခုရှာပါလေလေပိသတော်တော်ဝင်တိုင်းနဲ့တာမဏိဆိုင်ဒီထဲမှာပိသတော်တော်ဝင်တိုင်းလည်းမပါဘူးတာမဏိဆိုင်တွေလည်းမပါဘူးအဲ့3ခုလုံးမပါရင်မနောဓာတ်လည်းမရဘူးမရဘူးဆိုရင်ဉာဏ်အားလုံးဒီနောဝိညာဏဓာတ်ဓမ္မဓာတ်အဲ့သူလည်း2ပါးပဲရခန္ဓာအာယတနာဓာတ်သစ္စာပွဲတဲ့ခါကျရင်သစ္စာ4ပါးရှိတယ်ဒုက္ခသစ္စာဖြစ်ဖို့ဆိုရင်ဘာအောင်ရှားမယ်ဒေါမိစိတ်ကိုရှားသစ္စာ၄ပါးဆိုတာဒုက္ခသစ္စာဆိုတာဒေါမိစိတ်81ဒေါမခြင်းစေတဲ့51ရုပ်နဲ့78ဒီဒုက္ခသစ္စာကြီးအဲ့တော့ဒုက္ခသစ္စာကိုလိုချင်တယ်ဆိုရင်ဘာအောင်ရှားမယ်ဒေါမိစိတ်ကိုရှားဒေါမိစိတ်ကိုရှားဒေါမိစိတ်ပါတယ်ဆိုရင်ဒုက္ခသစ္စာရတယ်လောကီစိတ်မပါရင်ဒုက္ခသစ္စာမရအခုဒီထဲမှာလောကီစိတ်ကြီးရှိလားဒါတွေကလောကီအားလုံးကလောကီစိတ်တွေဖြစ်တဲ့အတွက်ကြောင့်ဒုက္ခသစ္စာရတယ်သမုဒယသစ္စာဖြစ်ဖို့ဆိုရင်သမုဒယဒီလောဘစေတသိက်ကြီးသမုဒယသစ္စာလောဘစေတသိက်ကြားဖို့ဆိုရင်လောဘစိတ်ရှိမှလောဘစေတသိက်ဖြစ်အဲ့တော့လောဘစိတ်ကလေးကိုကြည့်လိုက်ရင်ဒီထဲမှာလောဘစိတ်ပါမပါဘူးဆိုရင်လောဘစိတ်မပါရင်လောဘစေတသိက်မရနိုင်လောဘစေတသိက်မရဘူးဆိုရင်သမုဒယသစ္စာမဖြစ်ဘူးဒါလည်းပါလိုက်ကြည့်ရမယ်လောဘစိတ်ကိုပဲကြည့်ရမယ်ကြည့်မယ်ဆိုရင်စိတ်ကိုပဲကြည့်ရမှာဒီစိတ်ကလေးကိုပဲကြည့်ရစိတ်ကလေးကိုကြည့်လိုက်တာနဲ့ဒုက္ခသစ္စာပါမပါသမုဒယသစ္စာပါမပါပြောလို့ရတယ်နိရောဓသစ္စာနိရောဓသစ္စာဖြစ်ဖို့ဆိုရင်နိဗ္ဗာန်ဒီနိရောဓသစ္စာပြီးဆိုတော့နိဗ္ဗာန်ရှိမရှိကြည့်လိုက်ရှင်းနေတာပဲနိဗ္ဗာန်မရှိဘူးဆိုရင်နိဗ္ဗာန်ရှိမယ်နိဗ္ဗာန်မရှိရင်နိရောဓသစ္စာမရဘူးမေဃသစ္စာမေဃသစ္စာဆိုတာမက်စိတ်လေးခုနဲ့ရှိတော့မက်ကိတရားကို7ပါးမက်စိတ်လေးခုနဲ့ရှိတော့မက်ကိတရားကို7ပါးဒီမေဃသစ္စာဆိုတော့မက်စိတ်လေးခုတာမရှိဘူးဆိုရင်မေဃသစ္စာမရဘူးအဲ့တော့သူ့လည်းပါပဲကြည့်ရမယ်မက်စိတ်ကိုပဲကြည့်ရမယ်ပြောမယ်ဆိုရင်စိတ်ကိုကြည့်လိုက်လို့ရှိရင်သစ္စာ3ပါးကိုပြောလို့ရတယ်စိတ်ပါလာပြီဆိုရင်စိတ်ထဲမှာလောကီစိတ်ပါရင်ဒုက္ခသစ္စာလောဘစိတ်ပါရင်သမုဒယသစ္စာမဲစိတ်ပါရင်မေဃသစ္စာဒီထဲမှာမဲစိတ်ပါလားမဲစိတ်မပါတဲ့ကြောင့်မေဃသစ္စာလည်းမရဘူးဒါဆိုရင်သစ္စာတစ်ပါးပဲရဒုက္ခသစ္စာတစ်ပါးပဲရပြီးရင်သစ္စာဝိမုတ်ရှိတယ်သစ္စာဝိမုတ်ကြတော့မဲစိတ်ရှိမှမဲစိတ်လုပ်ပါရပိုစိတ်ရှိမှပိုစိတ်လုပ်ပါရအခုဒီထဲမှာမဲစိတ်ရှိတဲ့အတွက်ကြောင့်မဲစိတ်လုပ်ပါလည်းမရဘူးပိုစိတ်ရှိတဲ့အတွက်ကြောင့်ပိုစိတ်လုပ်ပါလည်းမရဘူးဒါဆိုသူ့ခန္ဓာနဲ့ဓာတ်သစ္စာကို4 2 1ဒါပဲရတယ်
မဘုတ်ဒုတိယဘုတ်အနေနဲ့ဒုတိယဘုတ်ကတော့မဲလေးစေသိ36ဒီတိုင်းပေါ့အခုဒါကတော့ဒီနေ့မှတက်တဲ့လူတွေနည်းနည်းရင်းပြီးအောင်ခန္ဓာသရကျန်းကျန်ပြောမယ်နော်ပြောမယ်ဆိုတော့မဲလေးစေသိ36မဲလေးစေသိ36မှာရုပ်ပါရုပ်မပါဘူးဆိုရင်နာခန္ဓာ၄ပါးပဲရနာခန္ဓာ၄ပါးအာယတနာရုပ်မပါတဲ့အတွက်ကြောင့်အာယတနာ2ပါးပဲရမဲလေးဒီမနာယတနာစေတသိက်36ဒီဓမ္မယတနာအာယတနာတွေဓာတ်ပြောင်းမယ်ဆိုရင်စိတ်ကလေးကိုပဲခွဲလို့ရစိတ်ကို5တိတိခွဲမယ်ပိဿဝိညာဏတရားကိုဒီပိဿဝိညာဉ်30ရှားဒီမဲ့လေးထဲမှာဒီပိဿဝိညာဉ်30မရှိတဲ့အတွက်ကြောင့်ပိဿဝိညာဏဓာတ်မရတံပရိဆိုင်တွေတန်တိရဏတံပရိဆိုင်တွေပိဿဒွါရပိဿမရှိတဲ့အတွက်ကြောင့်မနောဓာတ်မရအဲမဲ့လေးဒီမနောဝိညာဏဓာတ်ဉာဏဓမ္မဓာတ်တစ်ပါးပဲသစ္စာဆိုတော့ဒီမှာဒါလောကုတ္တရေလောကီသစ္စာတစ်ခုမရဘူးလောကီစိတ်ပါမှာဒုက္ခသစ္စာရလောကီစိတ်မပါတဲ့အတွက်ကြောင့်ဒုက္ခသစ္စာမရဘူးလောဘစိတ်မပါတဲ့အတွက်ကြောင့်သမုဒယသစ္စာမရဘူးနိဗ္ဗာန်မပါတဲ့အတွက်ကြောင့်မဂ္ဂသစ္စာနိရောဓသစ္စာမရဘူးမဲစိတ်ပါတဲ့အတွက်ကြောင့်မဂ္ဂသစ္စာမရဘူးမဲစိတ်ပါတဲ့အတွက်ကြောင့်မဲစိတ်ဒုက္ခ20နဲ့9ရကိုယ်စိတ်မပါတဲ့အတွက်ကြောင့်ကိုယ်စိတ်ဒုက္ခမရအဲ့တော့4 1 1 29မက္ခဒီပတိမက္ခဒီပတိကိုပြောမယ်ဆိုရင်လည်းသူ့မှာစိတ်နဲ့စေတသိက်နဲ့နှစ်ခုပဲရှိတယ်ရုပ်မပါဘူးရုပ်မပါတဲ့အတွက်ကြောင့်ခန္ဓာ၄ပါးနာခန္ဓာ၄ပါးပဲအာယတနာအနေနဲ့လည်းရုပ်မပါရုပ်မပါဘူးဆိုရင်2ပါးမနာယတနာနဲ့ဓမ္မယတနာဒါအနေနဲ့ဆိုရင်လည်း5တိတိမှာဝိပစ္စဝိညာဉ်30မပါဘူးဝိပစ္စဝိညာဉ်30မပါဘူးဆိုရင်ပစ္စဝိညာဏဓာတ်မရဘူးမနောဓာတ်သုံးလည်းမပါဘူးမပါဘူးဆိုရင်မနောဓာတ်မရဓမ္မနောဝိညာဏဓာတ်နဲ့ဓမ္မဓာတ်နဲ့တစ်ခုပဲရခန္ဓာဟာနဲ့တက်ပြီးတော့သစ္စာဒုက္ခသစ္စာပြုဖို့အတွက်လောကီစိတ်ရှိရတယ်ကုသတန်လေးပရိသတ်လေးဒီလောကီစိတ်ဆိုတော့ဒုက္ခသစ္စာရကုသန်လေးပရိသတ်လေးဒီလောဘစိတ်မဟုတ်သမုဒယမရနိဗ္ဗာန်မပါတဲ့အတွက်ကြောင့်နိရောဓသစ္စာမရမဲစိတ်ပါတဲ့အတွက်ကြောင့်မဂ္ဂသစ္စာရသူကနှစ်ခုပဲပေါ့ဒုက္ခသစ္စာမဂ္ဂသစ္စာနောက်ပြီးတော့မဲ့ပါတဲ့အတွက်ကြောင့်မဲစိတ်ဒုက္ခ29ရပုံမပါတဲ့အတွက်ကြောင့်ပုံစိတ်ဒုက္ခမရဒါတတိယဘုတ်ပထမတုကမက္ခရမဏမက္ခဟိတုကမက္ခအိပတိလောဓမ္မအကျွင်းကြံနေတော့အခုဒီမှာအကျွင်းပဲအခုဒီထဲမှာဒါပထမဘုတ်မှာလည်းစိတ်နဲ့စေတသိက်ဒုတိယဘုတ်လည်းစိတ်နဲ့စေတသိက်တတိယဘုတ်လည်းစိတ်နဲ့စေတသိက်အဲ့တော့အကျွင်းဆိုတော့ဒီရှိတဲ့တရားတွေကမပါတဲ့အခါမက်အခုကိုမက်ကရာမလားမက်ကိုအာရုံပြုတဲ့တရားတွေပေါ့မက်ကိုဒီထဲမှာမလုံးဝမက်ကိုအာရုံပြုတဲ့တရားတွေရှိပရမတ်တဲ့တရားစိတ်စေတသိက်ယုံနေပါလေအဲ့ဒီမှာမက်ကိုအာရုံပြုနေတဲ့တရားပေါင်းမှာဘယ်လောက်လဲဒီ7ပါးပဲအာရုံဒီနှစ်ခုကလည်းတရားတော့မဲ့လေးရတော့ပါအားလုံးပေါင်းမှာဒီမှာမက်ကိုအာရုံပြုနေဒီပထမဘုံမှာစိတ်7ပါးရှိတယ်ဒုတိယဘုံမှာ4ပါးရှိတယ်တတိယဘုံကလည်းပထမဘုံနဲ့ဒုတိယဘုံနဲ့မှာဝင်နေတယ်အဲ့တော့လုံးဝအာရုံပြုတဲ့စိတ်တွေကအများကြီးပြန်အဲ့တော့ဘက်ကိုလုံးဝအာရုံပြုတဲ့တရားတစ်ခုရှိတယ်နောက်တစ်ခုကဘက်ကိုအာရုံမပြုတ်ခိုက်
ဒါမဲ့ကိုအာယုံကြိုက်ပြောက်တယ်စိတ်သက်သက်ပါမဲ့ကိုလုံးဝဒီစိတ်တွေပဲခုနပြောပြီးဒီစိတ်တွေစိတ်သက်သက်ပါဒီမဲ့ကိုအာယုံကြည့်နေဒီမှာမဲ့ကတော့ခုနတော့ပရိက္ခတို့မဟက်ကုတ်တို့အာယုံကြည့်နေတဲ့အချိန်မှာဒါသူ့ရဲ့ဆိုင်ရာအာယုံတွေဖြစ်အဲ့တော့အခုအကျွင်းမှာပါရှိမယ်ဆိုမဲ့ကိုအာယုံမပြုတော့တရားကြီးရမဲ့ကိုအာယုံမပြုဆိုတော့မဲ့ကိုအာယုံမပြုနေအာယုံမပြုမဲ့ကိုအာယုံမပြုတဲ့တရားတွေပါရှိမယ်ဆိုရင်အစီအစဉ်တိုင်းပဲအကုသိုလ်ကနေစအကုသိုလ်ကိစ္စတဲ့ပါဒီမဲ့ကိုလုံးဝအာယုံမပြုဘူးအကုသိုလ်ပြီးတော့ကုသိုလ်လာတဲ့ခါကျတော့ပထမဆုံးကုသိုလ်အာဟိအကုသိုလ်ပြီးလို့ရှိရင်အာဟိ78လာအာဟိ78မှာဒီမှာပါရှိတယ်မနောဒရာဝိတ္တန်တစ်ခုအားပါနေအဲ့တော့ကျန်တဲ့18ပါးဒီလုံးဝတိတ်ထဲမှာလွတ်နေတိတ်ထဲမှာလွတ်နေတော့ဒီမှာပါရေးနေစနစ်ကနေပြီးတော့မနောဒရာဝိတ္တန်ရှင်အာဟိ78အခုလိုပြီးသွားပြီအာဟိ78ပြီးသွားပြီအာဟိ78ပြီးသွားရင်မဟာကုသိုလ်မဟာဝိပ္ပေမဟာကရိယာ7ခုပြီးလာမဟာကုသိုလ်လေး7ပါးဒီထဲမှာပါပါတယ်ဥတ္တန်၄ပါးဥတ္တန်၄ပါးတဲ့တော့ပုဝိတ်လေးမရဘူးပုဝိတ်လေးဒီသုံးဖို့လုံးမှာမပါဘူးဝိပ္ပေလုံးဝမပါဘူးအဲ့တော့ဝိပ္ပေဒါမဟာကုသိုလ်ပေါ့မဟာကုသိုလ်ဉာဏဝိပယုတ်လေးမဟာဝိပ္ပေကတော့7ပါးလုံးမရဘူးပြီးလို့ရှိရင်မဟာကရိယာကြတော့ညာတန်ကရိယာတန်၄ပါတယ်ဆိုတော့ဒီမှာကရိဝိတ်လေးမပါဒါဆိုကာမစိတ်54ကုန်သွားတယ်ကာမစိတ်54ကုန်သွားရင်တော့မဟက်ကုတ်ဒီထဲမှာလုံးဝမပါဘူးအဲ့တော့ရူပ15ဆိုတဲ့နေရာမှာဘိညာဉ်တွေပါတဲ့အတွက်ကြောင့်ဘိညာဉ်တွေကိုရှင်းရမယ်ဘိညာဉ်တွေချင်းရူပ15ပြီးလို့ရှိရင်အရူပ7နှစ်ဘဟက်ကုတ်ဒီဝါပြီပြီးလို့ရှိရင်လောကုမှာမဲ400ပါတယ်မဲ4ပါတော့မဲ4မထည့်ဘူးဟိုလေးစေတသိက်ထည့်မယ်စေတသိက်ကြတော့အကုသိုလ်ပါတယ်ကုသိုလ်ပါတဲ့အတွက်ကြောင့်စဉ်းစားကြရအောင်တော့စေတသိက်50ပြီးလို့ရှိရင်ယုတ်က28နိဗ္ဗာန်ဒီစိတ်တွေဒီဘက်ကိုလုံးဝအာယုံမပြုဘူးဧကံတရားတွေဘက်ကိုဧကံအာယုံမပြုတော့တရားအကုသိုလ်7နှစ်မနောဒရာဝိဇ္ဇာကျင်အာဟိ18မဟာကုသိုလ်ဉာဏဝိပ္ပယုလေးမဟာဝိပ္ပေရှိမဟာကရိယာဉာဏဝိပ္ပယမဟာကရိယာဉာဏဝိပ္ပယုလေးဒီတွေချင်းရူပ15အရူပ7နှစ်ပူလေးစေတသိက်50နှစ်ယုတ်20ရှိနိဗ္ဗာန်အလွတ်ကျက်မယ်ဆိုရင် तू ကအများကြီးအရှိကြီးပဲကြံခဲ့ဖို့များတယ်အလွတ်ကျက်မယ်သာဒီလိုမျိုးတစ်ခုချင်းကိုထည့်လိုက်ပို့ပြီးတော့အလွတ်နဲ့ပြည့်စရာမလိုကြံလည်းကြံပါအဲဒီမှာ7နှစ်3ကိုပထမဘုဒ္ဓတိယဘုဒ္ဓတတိယဘုဒ္ဓကိုခြာရည်တာရင်အကျွင်းပေးတဲ့ခါကျလွယ်လွယ်လေးပဲအလွတ်ကျက်မယ်ဆိုတော့ဒီဟာဒီလောက်အများကြီးကြံမှုများတယ်အခုရထားရင်လည်းနောက်တစ်ပတ်ကျရင်ကြံမိမှာနောက်တစ်ပတ်မှာရထားရင်လည်းကောက်တလာကျရင်ရှိတော့သိကြတယ်အခုဒီလိုဒါရှိတဲ့အတွက်ကြောင့်ဒါကိုထည့်ပြီးသိထားရင်ဒါကြကြခိုင်ကြာဆိုတာမိသွားရင်တော့ဒါလေးပြန်စဉ်းစားလိုက်တာပြန်ထွက်လာတယ်နော်အဲ့တော့ဒီအကျွင်းကိုပြောတဲ့အခါကျရင်မက်ကိုလုံးဝအာယုံမပြုတော့တရားဒီမှာမက်ကွာပြုတဲ့တရားတွေဒီမှာပါပြီအာယုံမပြုတဲ့လုံးဝအာယုံမပြုတာဧကံပေါ့လုံးဝအာယုံမပြုတဲ့တရားဆိုအကုသိုလ်7နှစ်ဒီထဲမှာအကုသိုလ်7နှစ်မပါဘူးမပါတဲ့အတွက်အကုသိုလ်7နှစ်ထည့်ပြီးတော့မနောဒရာဝင်တိုင်းရှိတယ်မနောဒရာဝင်တိုင်းရှိတော့မနောဒရာဝင်တိုင်းမှာတပါအာယု18ပါဒါသည်မက်ကိုလုံးဝအာယုံမပြုပြီးလို့ရှိရင်မဟာကုသိုလ်ညာတန်လေးရရှိနေတယ်အဲ့တော့မဟာကုသိုလ်ညာနာဝိပ္ပယုတ်၄ပါးဝိပဿနာကတော့လုံးဝမပါဘူးဝိပဿရှိကရိယာတန်လေးရပါတယ်ဆိုတော့ကရိဝိတ်လေးဒါပါတယ်ဒီမဟက်ကုတ်နေတယ်ဆိုရင်လုံးဝမပါဘူးမပါပေမဲ့လည်းအဘိညာဉ်တွေရှိအဲ့တော့အဘိညာဉ်တွေချင်းရူပ15အရူပ7နှစ်ပဲလေးရပါနေတယ်ပါနေတဲ့အတွက်ကြောင့်ပုံလေးကိုထည့်မယ်စေတသိက်ကတော့အကုသိုလ်စိတ်နဲ့ကုသိုလ်ဝိပဿနာရှိတဲ့အတွက်ကြောင့်စေတသိက်50နှစ်ကျန်တာတော့ယုံနဲ့နိဗ္ဗာန်ဒါမဲ့ကို
အာယုံမပြုဘူးအာယုံလုံးဝမပြုတဲ့တရားနောက်မဲ့ကိုအာယုံမပြုခိုက်မဲ့ကိုအာယုံမပြုခိုက်ဆိုတာမဲ့ကိုအာယုံပြုနေတော့စိတ်ဘယ်လောက်ရှိလဲဒီ7ပါးအဲ့မဲ့ကိုအာယုံမပြုတော့ဒီစိတ်7ပါးဘယ်သူ့အာယုံပြုလဲဒါရှိဦးပါအဲ့တော့တခြားအာယုံပြုတဲ့ဒီစိတ်7ပါးဒါပြန်ရေးရပါမဲ့ကိုအာယုံမပြုခိုက်မနောတာတော်ဝင်ကံတန်လေးတိတန်လေးအဘိညာဉ်ကြီးအစေတသိက်ွက်မယ်ဒီစိတ်7ပါးဆိုရင်38 38မှာဝိရတိရဖို့ကမဟာကုသိုလ်ညာတန်လေးနဲ့ဆိုင်ဒီမှာကုသိုလ်ညာတန်လေးဒီအခုလောလောဆယ်မှာမဲ့ကိုအာယုံမပြုဘူးမဲ့ကိုအာယုံမပြုဆိုသူအာယုံပြုနိုင်တာဘယ်နဲ့ခုအာယုံပြုနိုင်ပရိတ္တကိုအာယုံပြုလို့ရတယ်မဟပုဂ္ဂိုလ်အာယုံပြုလို့ရတယ်နောက်တော့အပမာဏကိုလည်းအာယုံပြုလို့ရတယ်အပမာဏဆိုတာပူလို့နိဗ္ဗာန်မဲ့ကိုတော့အာယုံမပြုကြိုက်မဲ့ကိုအာယုံမပြုရင်ပို့တော့လက်ကွာလို့ဆိုပို့အာရုံပြုနေမှာပေါ့နိဗ္ဗာန်ကိုလည်းအာရုံပြုလို့အဲ့ဒါဆိုရင်အပမာဒလည်းဖြစ်နေတာပဲနော်နောက်တစ်ခုကပြဉ္ညတ်ကိုအာရုံပြုတဲ့အချိန်မှာပြဉ္ညတ်တာရာဂနာဖြစ်အဲ့တော့ဒီလက်ကိုအာရုံမပြုတဲ့အခါမှာဒီစိတ်7ပါးဒီစိတ်7ပါးထဲမှာရှိတဲ့မဟာကုသိုလ်ညာဏတန်ပြုစိတ်ဒီမဟာကုသိုလ်ညာဏတန်ပြုစိတ်ဒီဝိရတိကိုရနိုင်လားမရနိုင်ဝိရတိရတယ်ဘာကြောင့်လဲဆိုတော့သူကလောကီဝိရမိတ္တဘာဝတ္ထုကိုအာရုံပြုနေတော့ဝိရိမိတဘာဝိတုအာရုံပြုတဲ့အချိန်မှာဝိရတိရဒါကြောင့်ဝိရတိကိုမနှုတ်တော့အပမညာဖြစ်ဖို့ဒီစိတ်7ပါးရှိဒီစိတ်7ပါးဒီပြဉ္ညက်ကိုအာရုံပြုလို့ရတယ်ဘက်ကိုအာရုံမပြုဘဲနဲ့အဲ့ဒီအချိန်မှာပြဉ္ညက်ကိုအာရုံပြုနေပဲဆိုရင်အပမညာရတယ်ဒါကြောင့်လို့ဝိရတိရောအပမညာကိုမနှုတ်ဘူးဆိုရင်38အပြည့်ရအဲ့ဒီ30စိတ်တိတ်တရားလွတ်ပြတ်တရားမလို့ဒါလားပေါ့နည်းနည်းလေးစဉ်းစားလိုက်ပြီဆိုရင်ထွက်လာတယ်။ဘယ်မှာဆိုလို့ရှိရင်စဉ်းစားပဲ38လား33လား35လားအဲ့မှာတော့စာဖတ်ရတာတော်တော်ကြာတယ်လေ။အခုလိုစဉ်းစားလိုက်တယ်ဆိုရင်စဉ်းစားမလို့တော့အဲစာအုပ်ထဲမှာတော့38လို့33လို့35လို့ရေးထားတယ်။ဒါပေမဲ့လည်းပြောပြမယ်လို့မရှိရင်တော့အလွတ်ကျက်ရတာ။ကျွန်တော်တော့လည်းအလွတ်ကျက်ရတာ။ဘာလို့အဆိုးဆုံးပဲ33ရေးရမလား35ရေးရမလား38ပဲရေးရမလားเนาะအဲ့တော့လည်းမစင်းစားဘူးဒီအလွတ်ကျက်တာဟုတ်အလွတ်ကျက်တယ်ဆိုအလွတ်ကိုမှားတာအခုမှလည်းတော့ကြပြန်မိတာအခုဆိုရင်စဉ်းစားလိုက်တယ်ဆိုရင်ဝိတ္တိထဲတဲ့မထဲတဲ့အပေပညာထဲတဲ့မထဲတဲ့ပေါ်လာတယ်ဒီစိတ်တွေလည်းဒီမှာကုသိုလ်ညာတန်လေးဥပမာတော့လည်းမှာကုသိုလ်ညာတန်လေးပဲဒီမှာတော့လည်းမှာကုသိုလ်ညာတန်လေးပဲဒီမှာတော့ကြတော့ဒီမှာကုသိုလ်ညာတန်လေးဒီပေါင်းအာရုံပြုမဲ့ကိုအာရုံလက်ကွာပြည့်ရဲ့ချိန်မှာ तू ကလောကီဝိရတိမရနိုင်။ तू ရနိုင်တာပါပဲရနိုင်တယ်လောကီဝိရတိပဲရနိုင်။လောကဝိရတိမရနိုင်။လောကဝိရတိဖြစ်ဖို့ဆိုရင်လောကုရှိကပဲလောကဝိရတိကိုရသည်။ဘာမှုညာတန်လေးဒီဝိရတိရမယ်ဆိုရင်တော့လောကီဝိရတိပဲရမယ်။လောကီဝိရတိရဖို့ဆိုရင်လောကီဝိရတိတဘာဝတ္ထုကိုအာယုံပြုရ။လက်ကွာအာယုံပြုတဲ့ချိန်မှာလွဲနေမရနိုင်။ပုံမှန်တော့ကြတော့ဝိရတိဘာကြောင့်ရလဲဆိုရင် तू ဒီမဲ့ကိုအာယုံပြုတဲ့အချိန်မှာအဲ့ဒီအချိန်မှာသူကအကုသိုလ်စိတ်ကိုအာယုံပြုလို့ရတယ်အကုသိုလ်စိတ်ကိုအာယုံပြုရဆိုရင်လောကီဝိရိမိတဘာဝတ္ထုကိုရတယ်ကုသိုလ်အာယုံပြုတဲ့အချိန်မှာမရဘူးနော်ကုသိုလ်အခုဒီစိတ်တွေပေါ့ကုသန်လေးကုသိုလ်အာယုံပြုတဲ့အချိန်မှာဝိတ္တိမရဘူးဘာလို့ဝိတ္တိရဖို့ဆိုရင်လောကီဝိရိမိတဘာဝတ္ထုအာယုံပြုရတယ်အဲ့လောကီဝိရိမိတဘာဝတ္ထုဆိုတာအကုသိုလ်ကိုပြောတာအာရမဏပညာဝါဒမှာလို့ထင်ရှားတယ်ကုပြာကုအာကုပြာမှာသူကစေတသိက်က30နဲ့စေတသိက်30နဲ့တော့ဘောနော်သူကကုဆိုလို့ရှိရင်ဝိရတိချင်းရ30နဲ့ပညာဝါဒမှာလေပညာဝါဒမှာအာရမဏပါလို့ကုရဲ့ပြပါကုရဲ့ကုကြတယ်အဲ့မှာဆိုလို့ရှိရင်စေတသိက်ကဝိရတိယသူကအကုသိုလ်မဟုတ်တဲ့အတွက်ကြောင့်ရှင်းတယ်33နောက်တစ်ခါအာကုပြ
အဲ့တုံးမှာじゃအာကုမှာဆိုရင်သူကအာကုဆိုဝိရမိတဘာဝိတုအာယုပြုသွားတယ်အဲ့ဒါကြတော့စေတသိက်ကဝိရတိပါတယ်ဆိုဝိရတိမရှိရင်တော့အပမညာလည်းဖြစ်တယ်ဒါအာရမဏကိုပညာဝါဒမှာပါတယ်တဲ့လို့မို့ဆိုအဲ့ဒီ36ပဲ33လဲတော်တော်လေးစဉ်းစားအလွတ်မှပြောမှဆိုရင်ပညာဝါဒမှာပညာဝါဒအာရမဏကမှာကုပြအာကုပြဗျာကုပြဒီ9ခုမှာ36ရတာ2ခုရှိတယ်အလွတ်မှနော်36မှာအလွတ်36ရတာ2ခုရှိတယ်ဘုမျိုးဆိုတင်ဘူးလားကြည့်လိုက်နော်တရားထဲမှာကြည့်လိုက်အဲ့လိုအလွတ်မှတော့36ရတာ2ခုရှိတယ်ကျန်တာ33နေ36ရတာ2ခုကဘာကြောင့်ရအကုမှာ36ရဝိတ္တိနော်ဝိရမိတာဘာဝိတုအာယုပြုလို့